ားတော်တာအပန်းစင်နေကြတဲ့မိဘပြည်သူဒီကိုမောင်နှမများခင်ဗျာယခုနားတော်တာအပန်းစင်နေရတဲ့ပေါက်ဆက်ကတော့အကူတိုင်းဒေသကြီးတောင်ငူမြို့နယ်ကမ်းလီကြီးဝအုပ်စုဂုံမင်းအိမ်ကြီးဝမှာကိုမျိုးမင်းစော်ဦးစီးတည်ထောင်ထားသောဒိုးကလေးပေါက်ဆက်ပဲဖြစ်ပါလေခင်ဗျာပေတို့ပေပြာဒိုးကလေးဝေကမရှောင်ရှိတဲ့ကွင်းကနဲ့တမက်အောင်သားချပြောက်တီးလိုက်တဲ့ဘက်ပေတို့ပေပြာပေတို့ပေပြာဒိုးကလေးဝေကမရှောင်ရှိတဲ့ကွင်းကနဲ့တမက်အောင်သားချပြောက်တီးလိုက်တဲ့ဘက်ပေတို့ပေပြာပေါ့ဆက်ရောက်ရှိလာချိန်မှစ၍နာတော်တာပန်းစင်နေကြတဲ့မိဘပြည်သူမိကိုမောင်နှမများအားလုံးဒီလိုအေး၍ပန်းလိုလန်းဆန်းပါစေကြောင်းကျွန်တော်တို့ရဲ့ဒိုးကလေးပေါ့ဆက်အဖွဲ့တော်သားများမှစုမုံကောင်းတောင်းလိုက်ပါတယ်ခင်ဗျာဒိုးကလေးကိုပြိုင်မဲ့လူမပေါ်သေ想家黑要找找你飞飞娘记记家贵
ော်တို့ရဲ့ဒိုးကလေးပေါက်ဆက်ရောက်ရှိလာချိန်မှစ၍နာတော်တာပန်းစင်နေကြတဲ့မိဘပြည်သူမိကိုမောင်နှမများအားလုံးဈေးလိုအေး၍ပန်းလိုလမ်းဆန်းပါစေကြောင်းကျွန်တော်တို့ရဲ့ဒိုးကလေးပေါက်ဆက်အဖွဲ့တော်သားများမှစုမုံကောင်းတောင်းလိုက်ပါတယ်ခင်ဗျာ